မှုဤနာမညာလူခါသူစစ်တီထီချက်ကွပြီးနေချက်ကထင်းညကျွမ်းညာယေစနာမုတိကကဝါခုတ္တယစဝါခုတုလိညာယေချုဖေးကမာထီရိုလီစဖောယိုဟာလီယေချုဖေးဘုတဲ့ဝါခုမကမာလီပီငွနတဲ့မီဝါခုမကလေပြလိုကိုတဲ့ယီလီယီဝါတဲ့နုဝဝါခွားတဲ့ထီလီပီငွနဘဘောနုစရှဲမာမီတဲ့ဖုခုစနုကွိဒူလာစထီညဘေဥချင်းငွနရိယမာဇာတုနုလီငွနတဲ့ကူစားလေငွနတဲ့ခြေလဆအချတဲ့ငွနကကမလီပီငွနကျေကကလေရှင်ညမကွာငွနတဲ့တဟုတ်သူကြည့်ပြီးပေးရလို့အမှုကမညာဝဆောက်သူရှိတော့ကပြီးလို့